โอเคอ่าဒီနေ့ည live မှာပြောရှင်းမှာပြောထားသလိုမျိုးပဲပေါ့เนาะလူအများစုကိုကိုကိုဖြည့်စည်းမြတ်မသိဖြည့်စည်းနေတဲ့အချိန်ဖြုံးနေနေရာခုနေရာကိုကျွန်တော်တွေကစနစ်ကဆိုတဲ့ပေါ့เนาะဒါ philosophy ဘက်ကနေကြည့်ပြီးတော့မှအားလုံးကိုသင်ကြားပေးသွားမှာမျှဝေပေးသွားမှာဖြစ်ပါတယ်မိနစ်30အချိန်ပေးပါကိုဘဝအတွက်ကိုမစင်စမ်းမိတဲ့အချိန်ဖြုံးနေတဲ့နေရာခုနှစ်နေရာเนาะဖြိုးကိုယ်တိုင်တောင်မှဒီအချိန်လူအများစုအချိန်ဖြုံးနေတဲ့နေရာခုနှစ်နေရာကိုဖြိုးကเนาะရှင်းနေလောက်စာရိတ်ဖက် psychology လေ့လာပြီးကိုဘေးပတ်ဝန်းကျင်မှာရှိတဲ့သူတွေကိုအများကြီးကိုတက်ထူးချွန်ပြီးတော့မှเนาะ philosopher အတွေးခေါ်ပညာရှင်စိတ်ပညာရှင်တွေကိုလေ့လာပြီးတော့မှ လေးလာအောင်เนาะတိရှိလာတဲ့နေရာခုနှစ်နေရာပါဒါကြောင့်မလို့ဒီ live ကိုအစဆုံးကြည့်ပြီးတော့မှတခြားလေးလာမယ်ဆိုရင်ကိုဘွားအတွက်အချိန်နေเนาะ9နှစ်လောက်ကိုစိတ်ဖြစ်သွားမယ်အချိန်9နှစ်လောက်ကိုကိုကလက်သားရသလိုမျိုးပဲတန်ဖိုးရှိစေမယ် live တစ်ခုဖြစ်ပါလိမ့်မယ်โอเคအဲ့တော့စမယ်ဆိုရင်ဖြိုးတွေအကုန်လုံးပဲဒီ theme ကိုဘွားရဲ့အချိန်နေနဲ့ပတ်သက်လာရင်ကိုယ့်ရဲ့အချိန်ကိုဘွားရဲ့အချိန်နေကိုเนาะ ကိုကပြန်လဲတုံးတက်တဲ့ချိန်မှာအခုလက်ရှိကိုရရှိနေတဲ့ဘဝကိုကျင့်နေပါသလားโอเคအခုလက်ရှိကိုပိုင်ဆိုင်ထားတဲ့အရာတွေပြီးပစ္စည်းဥစ္စာတွေကိုပိုင်ဆိုင်ထားတဲ့ဆက်ဆံရေး relationship တွေကိုပိုင်ဆိုင်ထားတဲ့ပြီးအသိပညာဘူးတုဒ္ဒရတွေနဲ့ပတ်သက်လာရင်ပြီးကိုပိုင်ဆိုင်ထားတဲ့เนาะဒီအလုပ်အကိုင်တွေကိုအားရမှုရှိပါသလားကိုကိုပြန်မေးကြည့်ပါအားရမှုရှိပါသလားโอเคမေးကြည့်ပါအားရမှုရှိလား Okay, ဖြိုးလဲမေးနေပါပြီဖြိုးကအားရမှုကိုယ့်ရဲ့ကိုယ်ပိုင်ဆိုင်ထားတဲ့ရိုးဝတ္ထုပစ္စည်းတွေနဲ့တခြားဟာတွေတော့အကုန်အားရမှုရှိပါတယ်ဆက်ဆံရေးနဲ့ပတ်သက်လာရင်တော့အားရမှုမရှိပါဘူးဘာကြောင့်လဲဆိုတော့မိသားစုကိုလည်းကိုပေးချင်သလောက်အချိန်တွေကစီးပွားရေးလုပ်နေတာဖြစ်တဲ့အတွက်မပေးနိုင်ဘူးပြီး relationship ပေါ့เนาะအခုချိန်ဒီ single ဆိုတော့အိမ်တော်ဘက်ကိုရှာရအောင်မယ်အဲ့တော့အဲ့ဒါကလည်းအားရမှုမရှိသေးဘူးပေါ့เนาะ Okay, အဲ့တော့ အားလုံးပဲတခြားသူတွေရောပြန်ပြီးတော့မှတုံးသက်ကြည့်ပါအားရမှုရှိလားโอเคအားရမှုရှိလားအားရမှုရှိလားโอเคအဲ့တော့အားရမှုရှိမရှိကိုကိုပြန်လဲတုံးသက်ကြည့်ပါအခုကစပြီးတော့မှနော်လူအများစုအချိန်ဖြုံးနေတဲ့အရာခုနှစ်ခုကိုဖြိုးရဲ့နော်ရှင်းနစ်တာလေ့လာထားတဲ့အသိပညာဘူးတုဒ္ဒရတွေအကုန်လုံးကိုတေချာစုစည်းပြီးတော့မှ တင်ကြားပေးမှာမျှဝေပေးမှာဖြစ်ပါတယ်အားရမှုရှိပါသလားကိုဘဝကိုကိုနော်အားရမှုရှိမရှိ think about your life not happy are you happy or not happy ပျော်ရှင်ပါသလား okay လူအများစုကเนาะသူ့ဘဝမှာနောင်တအရဆုံးကဘာလဲလို့ပြောရင်အဲ့ဒီအချိန်ဖြုံးတာရှင်ဟုတ်ပြီเนาะလူအများစုကသူ့ဘဝမှာနောင်တအရဆုံးကတော့အချိန်ဖြုံးတာပါဒါကြောင့်မလို့ကျွန်တော်တို့အားလုံးကလည်းကိုတွေကလည်းလူအများစုလိုမျိုးအချိန်ဖြုံးတဲ့နေရာမှာနောင်တနည်းအောင်လို့ဒီနေ့ live ကိုအဆအဆုံးလေ့လာပါဒီနေ့ညရဲ့အဆုံးမှာเนาะအဆုံးမှာဖြိုးတွေကเนาะကို့ဘဝအတွက်เนาะဒီ live ကို 30 မိနစ် ချိန်ပေးပြီးလေ့လာတာနဲ့ကို့ဘဝအတွက်ကိုမထင်ထားတဲ့ကိုသတိမထားမိတဲ့နေရာတွေကနေပြီးတော့မှเนาะကိုအချိန်တွေဖြုံးနေအောင်တွေ့ပါလိမ့်မယ် okay think about your life အဲ့တော့ if you are not happy with your life definitely you are making this 7 mistake အခုဖြိုးပြောမယ် mistake ခုနှစ်ခုကိုကိုလုပ်နေတာတေချာပါတယ် okay အလုံးမဲ့နံပါတ် 1 ကကျွန်တော်တို့လူအများစုအချိန်ဖြုံးတဲ့နေရာတွေတွေကပထမအဆုံးနံပါတ်1အချိန်ဖြုံးတဲ့ဥစ္စာကတော့เนาะခုနှစ်ခုရှိပါလဲ mistake ခုနှစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့เนาะအရင်မြင်အဖက်မြင်အလုပ်တွေကိုလုပ်နေတာပါโอเค pointless activity ဘာလဲအရင်မြင်အဖက်မြင်အလုပ်တွေကိုလုပ်တာကျွန်တော်တို့တစ်ခါလေကျရင်မဖြိုးရေဘာလဲအရင်မြင်အဖက်မြင်အချက်အက်တီဗီတီနော်တစ်ခါကျွန်တော်တို့ကဥပမာဒီနေ့အားလုံးပဲမနေ့မိုးလေးနေ့ကနေအခုချိန်ထိဘာတွေလုပ်ထားလဲနော် pointless အတိတ်ပဲကိုဘာမှရေးရရရည်ရွယ်ချက်မရှိဘဲနဲ့ဘာအလုပ်တွေကိုလုပ်မိနေလဲโอเคအဲ့ဒါကနံပါတ်1လူအများစုမတိဘဲနဲ့အချိန်တွေဖြုံးနေတဲ့အရာပါနော်အရင်မြင်အဖက်မြင်အရာတွေလုပ်နေတဲ့ pointless အတိတ်ပဲဘာရည်ရွယ်ချက်မှမရှိဘူးเนาะအဲ့ရထားတယ်ဘာရည်ရွယ်ချက်မှမရှိဘူးเนาะကျွန်တော်တို့ကရုပ်ရှင်ကြည့်တယ်ဥပမာရုပ်ရှင်ကြည့်တာတောင်မှကိုကဘာရည်ရွယ်ချက်မရှိဘူးဆိုရင် pointless အရင်မရအဖက်မြအလုပ်လို့ပြောလို့ရပါတယ်โอเคဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလူအများစုကလေเนาะရုပ်ရှင်ကြည့်တယ်ရုပ်ရှင်ကြည့်တယ်ဆိုပြီးတော့မှเนาะကိုကိုကိုအရန်ကို over relax ဖြစ်လုံးရကြည့်ရအောင်เนาะတစ်ချိန်လုံးမဲ့ relax လုပ်နေရအလုပ်ကမလုပ်ရသေးဘူး relax ကလုံးโอเคပြီးရင်စာမဖတ်ရသေးဘူးစာအုပ်ကမဖတ်ရသေးဘူးတက်အာဆောင်းလေး15မိနစ်တော့ဖတ်ပြီးသွားပြီဆိုရင်အာငါပင်မန်းသွားပြီဆိုပြီးတော့မှကော်ဖီထဖြောတောက်တယ်ဟုတ်တယ်เนาะပြီးရင်
사울이 나이골라 왜 표소일에 시래 표에 뜨내마소인 바다라이 프로체 장두 장나리 스마레디 장두 장나리 표에 뜨내마소 표와 야이라노 뚜루 띠라 퐁동일리 아라 팔레스로 뚜루가 표에 뜨내사리 나이골라 왜 너 30분에 30분에 왜 레라비도와비 소인 아오 마 퐁내마 시에 뜨차하리 틱톡에 뚜아가사리 팔레스로 루미야수가 뜨니뜨니뜨니보노 콜로니에 액티비티리야 예미야 아팸미야네 아이 액티비티에 로비로 아챙표니바 다물로 예미야 팸미야 로 벼와 래서 루티아오의 아챙가 얀 담모 시래 너 저러루가 아챙고 루티아오 시야네 고 아탓 10세 야우도와 로 외진네 소이라마 아챙의 담모 지마무와 블라우 찜 어 너 얀 찌래 소로 외로미야 블라우 왜 찬다의 뜻해와 핏바세 아챙야 외로미야 다만 저러루가 아챙 로 벼라비 소인 바마 이외 이외 참 시외네 액티비티 상외네 요신 찌래 바 이외 제 시래 오케이 디 자가 니비로 relax 피치나라 디 요신 찌찌야 니비로 아티비냐 부두라 또치나라 다모래 inspiration 피치나라 오케이 표로리 아핀 트와비로마 미팅에 뚜이자래 땡에진에 체인 뚜이래 pointless activity 예미야 팸미야이 로데 아라가 체인 표네 테마 루미야수 드리마타미래 딱쿠바 바블로래 저로와 땡에진에 뚜이래 소라 이외 제 시야메 이외제 마시래 야라인가 아예미야 아패미야 아롯띠오 롯다네 뚜뚜바베 오케이 다자모로 루리가 나묘 시니데 오버 릴렉스네 언더 릴렉스 보노 다매 루에 미야수가 디니야마 시바레 60 야간 노라우가 오버 릴렉스 렉칸마다라 오케이 노 아예미야 아패미야 아꼬롱와 드니 드니 디니 꾸꾸꾸 뺨비어 똥댓치바 블라우치 바레 아데베 노 고로치네 이외제 앞에네 바면 롬미비래 디네야 뺨비 뚜찌 뚜찌 보노 우마 표고라이다마 디네 드네고 마네 세나이데야네 비로마 다우샤 얼롤롱니데 녀니 아쿠 쳔디 얼롤롱니데 보노 아이테마 소잉 아마이베 액티비티 아마이베 노 테차 드라이션 미시베네 유에제 미시베네 타이롬미니아이 시예 다베메 아이테마마 아마수가 드라이션 시예 드웨 레셋 트웨데 바 레셋레 아쿠로묘 라이브 르모샤 드웨 레디 피니 디 라이브 고 르모 노 드네곤 피니데 사레 레라레 고 티비다 야리오 곤 차마 예타레 오케이 다정 루에미아수가 오버릴렉스 예미아 패미아네 저러루야 액티비티 လုပ်တယ် 언더릴렉스가 လူနည်းနည်းစုပဲရှိပါတယ်တချို့လူကြလဲအငြိမ်ရို့မနေနိုင်တာတစ်ချိန်လုံးပဲပေါ့နော် relax မလုပ်နိုင်ဘူးတောက်လျှောက်အလုပ်တွေပဲလုပ်နေရရှိပါတယ်โอเคအဲ့တော့언더릴렉스နဲ့ overrilless ဆိုနှစ်မျိုးပဲရှိတယ် being လူ အရန်ချောက်ဖို့ကောင်းတဲ့ data တခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် America ရဲ့လေးလာတွေ့ရှိချက်အရာလူအများစုကတနေ့ကို3နာရီနဲ့4နာရီအနည်းဆုံးရုပ်ရှင်ကြည့်တယ်โอเคတနေ့ကို3နာရီနဲ့4နာရီအနည်းဆုံးရုပ်ရှင်ကြည့်တယ်အရန်ချောက်ဖို့ကောင်းတယ်နော်အဲ့ရုပ်ရှင်ကြည့်ပြီးတော့မှဘာမှရည်ရွယ်ချက်မရှိဘဲနဲ့ကိုယ့်ရဲ့အတန်ဖိုးရှိလာတဲ့အချိန်တွေကိုနော်ကိုက ဟိုဖြုံးတီးနေတာတကယ်တမ်းကျတော့အဲ့9နာရီကိုနော်အဲ့3နာရီကိုလေးနာရီကိုရုပ်ရှင်မကြည့်ဘဲနဲ့ကိုလေးလာခြင်းနဲ့နော်အခု 2021 မှာ low attest case ကိုဖြည့်နေမယ်ဆိုရင်ကိုကိုကိုဘွားကိုကိုကျင်တဲ့အားရမှုနော်ဘယ်လောက်ရှိလိုက်မလဲစဉ်းစားကြည့်ပါโอเคဒါကြောင့်မလို့အရန်ချက်ဖို့ကောင်းတာပဲ TV ကြီးကြည့်နေကြတယ်အခုကတော့အများစုက TV ကြည့်တာမဟုတ်ဖုန်းသုံးနေဟုတ်တယ်နော်အဲ့တော့ဖုန်းသုံးနေတဲ့သူတွေပါပါသလား ဒီထဲမှာဒီ activity ကိုမှအလုံးမိနေတယ်ဘာမှ pointless ရွယ်ချက်မရှိဘဲနဲ့လုံးမိနေရဲဆိုအခုချိန်ကစပြီးတော့မှကိုလုံးမဲ့အလုပ်တွေကိုနံပါတ်1ကနော် and go ထားပါ and go နော်ကိုမှ and go ကိုဘာကြောင့်လို့ဒါကိုလုံးမလဲโอเคရုပ်ရှင်ကြည့်မယ်ဘာကြောင့်လုံးတာလဲဘာကြောင့်လို့ရုပ်ရှင်ကြည့်ရလဲဆိုတော့တေချာပေါ့ဖြူလို့တွေ relax ဖြစ်ချင်လို့โอเคrelax ဖြစ်အောင်လို့ချက်ချင်းရုပ်ရှင်ကြည့်ပလားအဲ့လိုမဟုတ်ဘူးရုပ်ရှင်ကြည့်တယ်ဘာကြောင့်ကြည့်ရလဲဒီစကားနေပြီးတော့မှအင်္ဂလိပ်စာတိုးတက်ချင်လို့နော်အင်္ဂလိပ်စာတိုးတက်ချင်တဲ့သူဒီထက်မှပါလာโอเคရုပ်ရှင်ကြည့် ဒါမှမဟုတ်လဲ inspiration ရချင်လို့ဘာပဲလုံးလို့နော်ကို့မှာအန်ဂိုးတစ်ခုရှိရမယ်โอเคဖြိုးဘာလို့လိုက်လွင်တာလဲအားလုံးကိုဒီနေ့ညမှာအဓိပ္ပာယ်ရှိရှိနဲ့မိနစ်30ဖြတ်တန်းစေချင်လို့ being delight ပြီးတ ော့ ਨੇ ကိုကိုကျင်းတဲ့အားရမှုကိုရှိပြီးတော့မှနော်ဒီကိုကိုကိုအာငါဒီနေ့လေးလာလိုက်တယ်မဖြိုးစီရနေပြီးတော့မှအသိပညာဘုသူတရဲ့စာအုပ်တော့ကိုဖတ်လိုက်တလို့မျိုးပဲ ရသွားတယ်ဆိုတော့ရွယ်ချက်ရအောင်လို့ဖြိုးအားအဓိပ္ပာယ်ရှိရှိနဲ့လိုက်လွင်တာเนาะအဲ့တော့ဘာလို့လို့ and go ရှိပါစေเนาะပြင်းတာတောင်မှ and go နဲ့ပြင်းပါโอเคနောက်တစ်ခုကတော့ကျွန်တော်တို့လူအများစုအချိန်ပြုံးတဲ့ဥစ္စာတွေကတော့ဘာတွေလဲဆိုတော့ basic เนาะ basic loan scenario နဲ့အချိန်ကုန်နေတာပါဘယ်လိုမျိုး basic loan scenario နဲ့အချိန်ကုန်နေလဲဆိုတော့နံပါတ် 1 เนาะ eating drinking ပြီးရင်အစားအသောက်တွေတချို့လူတွေဆိုရင်လည်းတကယ်ကို basic
low in center ဆိုတာကျွန်တော်တို့ကနော် Maslow hierarchy of needs ဆိုတာရှိပါတယ်ဒီလိုမျိုး hierarchy of needs ဆိုတာရှိရယ်အဲ့ဒါလူတိုင်းကျွန်တော်တို့သိပြီးသားပါ okay အဲ့လိုမျိုး needs မှာဆိုရင်အောက်ဆုံးက basic needs ဆိုတာရှိပါတယ်လူအများစုကအဲ့ဒီ basic low in center တွေနဲ့ပဲအချိန်တွေကုန်နေကြတယ် okay ဥမာနော်ဒီထဲမှာဆိုရင်ဘာမှအရေးမကြီးတဲ့အစားအသောက်နဲ့တစ်နေ့တစ်နေ့အစားအသောက်ကိုပဲပုံကြီးချဲ့ပြီးတော့မှချက်ပြုတ်ပြီးတော့မှရှာဖွေစားနေတဲ့သူတွေပါလားokay အစားအသောက်ကိုပဲ basic ဒါကမဟုတ်လဲစားရမှာပဲဟုတ်တယ်နော်မဟုတ်လဲစားရမှာပဲဒါပေမဲ့အဲ့အစားအသောက်ကိုပုံကြီးချဲ့ပြီးတော့မှစားနေရတွေ့ပါလား basic လိုရင်းစံနာတွေနဲ့ပဲအချိန်ကုန်နေတာကကိုမတီးပဲနဲ့ကိုဘဝကိုဖြုံးတီးနေတာကိုဘဝကိုကိုဖျက်ဆီးနေတာ ਨੇ တူတူပါပဲ drinking တချို့လူဆိုအရက်တောက်ပြီးတော့မှအချိန်တွေဖြုံးနေတချို့လူဆိုဆေးဆွဲပြီးတော့မှအချိန်တွေဖြုံးနေဒါပေမဲ့အခုခေတ်ကလေအကြောက်ဆုံးအချိန်ဖြုံးတဲ့နေရာတနေရာရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တွေလူတွေမှာ game ဆော့တာတို့ဖုန်းသုံးတာတို့ပါ okay အခုခေတ်ရဲ့နော် basic needs လို့မျိုးဖြစ်နေတာအဲ့ဒါတွေပါ okay အဲ့တော့ဒီနေရာမှာနောက်တစ်ခုပြောချင်တာကလူတွေအမားလောက်တဲ့ဥစ္စာပေါ့နော်ဒီမှာ9မိနစ်ပဲတွေးရမယ့်ဥစ္စာကို9နာရီအချိန်နေဖြုံးနေတယ်တချို့လူကြတော့9နာရီတွေးရမယ့်ဥစ္စာကို9မိနစ်ပဲအချိန်ပေးတယ်အဲ့ဒါဘယ်လိုမျိုးအရာတွေဖြစ်မလဲ okay ဗာအရင်ရေးကြည့်ပါတယ်တချို့လူတွေကတဲ့9မိနစ်ပဲအချိန်ပေးရမယ့်ဥစ္စာကို9နာရီအချိန်ပေးနေပြီးတော့မှ9နာရီအချိန်ပေးရမယ့်ဥစ္စာကို9မိနစ်ပဲအချိန်ပေးပါတယ်အဲ့ဒါဘာတွေဖြစ်မလဲ okay အဲ့တော့ဖြိုးတက်ရောက်တယ်ဖြိုးကိုဖြိုးတစ်ချက်လောက်ပြန်ကြည့်ပါမယ်9မိနစ်ပဲအချိန်ပေးရမယ့်ဥစ္စာကို9နာရီအချိန်ဖြုံးပြီးတော့မှ9နာရီအချိန်ဖြုံးမယ့်က9မိနစ်ပဲဖြစ်မလဲရှင်ဥပမာเนาะကျွန်တော်တို့ကခဏပြောတဲ့အစားတောက်ဆိုရင်တကယ်တမ်းကျတော့ကျမ်းမာရေးနဲ့ညှို့တဲ့ဥစ္စာကိုစားရင်ပြီးတော့ဒီခန္ဓာကိုယ်အတွက် energy ရတဲ့အစားတောက်ကိုစားရင်ပြီးတော့အဲ့ဒါကိုမှ9မိနစ်ပဲအချိန်ပေးရင်ရပြီကို9နာရီသွားပြီးတော့မှအချိန်ပေးနေကြတာဥစ္စာကအဲ့မှာကျွန်တော်တို့ကပြဿနာတက်တာပဲလူတွေကเนาะကျွန်တော်တို့က mental bias တွေအုံနောက် psychology အရလူတွေရဲ့ mental bias တွေအရင်များတယ်ရှင် mental bias ဆိုတာဘာလဲဆိုတော့ဒီကိုယ့်ဘဝအတွက်အရေးကြီးလာတဲ့เนาะဒီ career လုပ်ငန်းတစ်ခုကိုရွေးချယ်တာကိုယ်တစ်သက်လုံးပဲเนาะအသက်တစ်သက်လုံးအချိန်ပေးရမယ့်အရာတစ်ခုကိုရွေးချယ်မယ့်အရာကြတော့အချိန်မပေးဘူး။ငါတခါလေကြာလဲ okay ဘာမှမဟုတ်တငယ်ချင်းရွေးလို့ marketing တက်လိုက်တာတငယ်ချင်းတက်လို့ business school ကိုသွားတက်တာဘာမှမဟုတ်ဘူးလူအများစုအာရောင်းလဲလဲနဲ့နော်သူများက engineer ဆိုကိုက live engineer လုပ်တယ်သူများက business ဆိုကိုက live business လုပ်တယ်အာသူများကအခုချိန်မှာ social media ဆို live social media လုပ်တယ်အဲ့ဒါကိုဘဘကတလျှောက်လုံးအသက်နှစ်ပေါင်း30 40လောက်အချိန်သုံးရမယ့်ဆုံးဖြတ်ချက်ကြီးကိုနော်ကျွန်တော်တို့ကတနေကုန်ထိုင်စဉ်းစားနေရမယ့်အရာအတွက်ကြတော့အချိန်ကမရှိတော့အဲ့လိုမျိုးအချိန်မရှိတဲ့အတွက်ရောင်ရောပြီးတော့မှသူများလောက်တဲ့ဟာလိုက်လုပ်တယ် conformity လို့ခေါ်တယ်ဟုတ်တယ်နော်ဖြိုးလို့ psychology မှာဆိုအဲ့လိုမျိုးသူများလောက်တဲ့ဟာလိုက်လုပ်ပြီးတော့မှ at the end of the day ကိုကရင်လုံးဝနောင်တတွေရင်ဝယ်ပိုက်ပြီးတော့မှအသက်80ကျော်မှဟာငါ့ရဲ့အချိန်တွေငါ့ဘဝအတွက်အချိန်တွေဖြုံးခဲ့တယ်ငါ့ကောင်ကလည်းမကျင့်နေဘူးဆိုပြီးတော့မှကျွန်တော်တို့ကတည်သွားရင်လုံးဝမတန်ဘူးရှင့်နော်အသက်ရှင်နေဆိုတာကကိုလိုချင်တဲ့ဘဝတစ်ခုတိဆောက်ဖို့ရှာအတွက်ကျွန်တော်တို့ကအသက်ရှင်တာဟုတ်တယ်နော်ဒါကြောင့်မလို့လူတွေကဘာမှမဟုတ်တဲ့အစားတောက်တွေအဝတ်အစားတွေဥပမာအပြင်ထွက်ရတော့မယ်ဆိုရင်ဗာလေသူများမိန်းမဆောင်သွားတော့မယ်ဆိုရင်9မိနစ်လောက်နဲ့အဝတ်အစားတွေလဲပြီးတော့မှထွက်ရမှာအဲ့လိုမဟုတ်ဘူးဘာမှအရင်မကြည့်တဲ့ကိစ္စနော်9နာရီလောက်အချိန်ယူပြီးတော့မှအဲ9မိနစ်လောက်အချိန်ယူရမယ့်ဟာ9နာရီလောက်အချိန်ယူတယ်9နာရီတောင်မကောက်ဘူးတိတ်9လလောက်အချိန်ယူရမယ့်ဟာကိုလုံးဝအချိန်မယူဘဲနဲ့ကျတို့ကကိုယ့်ရဲ့နော်ကိုယ့်ဘဝအတွက်အရေးကြီးတဲ့ဆုံးဖြတ်ချက်တွေတိတ်ချမချခဲ့ဘူးဒါကြောင့်မလို့ကျတို့တွေအကုန်လုံးကလိုချင်တဲ့ဘဝနဲ့နီးစပ်ဖို့နေနေတတလုံးဝအရှိနဲ့အနောက်နဲ့ဝေးတယ်လို့မျိုးပဲဝေးกว่าပြီးတော့မှနော်ကျတို့ကနှစ်မိုင်လောက်ကိုကြာချပြီးတော့မှအဲ့နှစ်မိုင်ကြာအတွင်းမှာနောင်တတွေရင်ဝယ်ပတ်ပြီးစိတ်ညစ်နေရတာဒါကြောင့်မလို့ကျတို့ကသူများအချိန်ဖြုံးတဲ့အရာတွေကိုနော်မဖြုံးမိဖို့ရှာအရေးကြီးပါတယ်โอเคနောက်တဲ့အချိန်ဖြုံးတဲ့နေရာတနေရာကတော့ဘာလဲဆိုတော့ဖြိုးတွေအကုန်လုံးပဲเนาะဘာလဲအပြင်းထူခြင်းပါเนาะ laziness ပါအပြင်းထူခြင်းပါအပြင်းထူခြင်းဟာအချိန်ဖြုံးတဲ့နေရာပါအဲ့တော့ဒီအပြင်းထူခြင်းနဲ့ပတ်သက်ပြီးကျွန်တော်ဘာမှမပြောတော့ဘူးဘာမှမပြောတော့ဘာကြောင့်လဲ it's just waste of the time เนาะအပြင်းမထူနဲ့ကိုဘဝကเนาะတိဆောက်ရတဲ့အရာတစ်ခုဘဝဆိုတာက၎င်းနေနဲ့ time ပြီးအိမ်မက်မက်နေတဲ့အရာမဟုတ်အိမ်မက်မက်ပါအိမ်မက်မက်ပါဆိုတဲ့စကားလုံးဖြိုးကလုံးဝမကြိုက်ဘူးရှင်ဟုတ်တယ်เนาะdream based တွေပါရေလုံးဝမကြိုက်ဘူးစိတ်အလုံးကြားပြီဆိုရင်တော့ allergic ဖြစ်တယ်အိမ်မက်မက်ချင်ဘာလို့လဲအိမ်မက်မက်လို့မရဘူးဘဝကကိုယ်တိုင်ထုစစ်ရတာအဲ့လိုမျိုးထုစစ်ဖို့ရှာအတွက်ကနော်
lazy ဆိုတဲ့เนาะအပြင်းထူနေလို့ကတော့လေခဏပြောတဲ့အကိုလိုချင်တဲ့ဘဝနဲ့ကိုနဲ့က2မိုင်မကောက်10မိုင်လောက်ဝေးနေမှာเนาะ laziness တောင်မလို့အချိန်ဖြုန်းတဲ့ဥစ္စာကိုဖြိုးဘာမှစစ်မပြောတော့ပါဘူးဘာကြောင့်လဲဆိုတော့လူတိုင်းသိတယ်စိတ်ဟိုဟာဖြစ်နေလို့မရဘူးပြင်းနေလို့မရဘူးเนาะအဲ့တော့နောက်ထပ်၄ချက်မြောက်ကိုသွားကြနောက်ထပ်၄ချက်မြောက်ကဘာလဲဆိုတော့လူအများစုအချိန်ဖြုန်းတဲ့နေရာကတော့ဘာလဲဆိုတော့เนาะကိုလူသူများဘလို့တွင်းနေမလဲဆိုတဲ့နေရာမှာအချိန်ဖြုံးပါတယ်ဒါဖြိုးခုပြောနေတဲ့အာများအချိန်ဖြုံးတဲ့နေရာအများစုကပုံမှန်ကိုမတွေးဖြစ်တဲ့အရာတွေပါโอเคပုံမှန်ကိုမတွေးဖြစ်တဲ့အရာတွေသူများကိုကိုဘလို့တွေးမလဲဆိုတဲ့အရာကြီးကိုစိတ်စိတ်ပူပြီးတော့မှလူတွေကလေကိုရဲ့ကိုဘွားရဲ့အချိန်တွေကိုတော်တော်လေးကိုဖြုံးတီးပါတယ်တကယ်ကိုတန်ဖိုးရှိလာတဲ့အချိန်တွေကိုကိုအမြန်ဂယူးမဆိုင်တဲ့သူတွေကိုနဲ့လည်းဘာမှမဆိုင်တဲ့သူဆိုင်သည့်တိုင်အောင်လို့လုံးဝဆိုင်စိတ်ပူစရာမလိုတဲ့သူတွေရဲ့အဲနော်အကြားထဲမှာကိုကအချိန်တွေဖြုံးနေတယ်ခဏကပြောတယ်နော်အကျူလီနော် sorry ပဲ sorry ပဲဘာလဲ sorry ကလေလူတင်တိရမှာလေကိုအားလုံးတိရမှာဘာလဲဆိုတော့ sorry ပဲနော်ဒါကတော့ reality ပဲဖြိုးကအမှန်တရားကိုပဲပြောပြချင်တယ်အမှန်တရားဘာလဲဆိုတော့နော် no one really cares နော်အမှန်တရားဘာလဲ nobody care no one really really care about your life ဘယ်သူကမှတင်ဘဝကိုတင်လောက်စိတ်ဝင်စားပါဘူး okay ဘယ်သူမှစိတ်ဝင်စားဘူးအမေကချစ်တယ်အဖေကချစ်တယ်ရီးစားချစ်တယ်เนาะအိမ်တော်ဘက်ကချစ်တယ်ဒါပေမဲ့ဟုတ်တယ်သူတို့တောင်မှကိုဘဝကိုကိုလောက်စိတ်ဝင်စားအောင်အဲ့တော့ပြောမယ်ဆိုရင်ဒီလောက်ကိုရဲ့ inner cycle ဆိုရယ်ကိုဘဝတို့အရေးကြီးလာပါပြီဆိုတဲ့သူတွေတောင်မှကိုဘဝကိုကိုလောက်စိတ်ဝင်စားဘူးဆိုရင်တေချာပေါက်သစိမ့်နေရလုံးဝလုံးဝစိတ်ဝင်စားအောင်โอเคအဲ့တော့ကိုဘကိုကိုစိတ်ဝင်စားတယ်သူများစိတ်ဝင်စားတဲ့အရာကြီးကိုကိုကနေဘာလို့အချိန်တွေဖြုံးနေရလဲโอเคသူများသူများကိုဘလို့တွေးနေမလဲဆိုတော့ကိုစိတ်ပူပြီးတော့မှအချိန်ဖြုံးမှုတဲ့သူကြီးပါပါသလားဘာလို့လဲခဏကပြောတဲ့အိမ်ဆက်မဲ့မင်္ဂလာဆောင်သွားတယ်ဘာကြောင့်မလို့9မိနစ်ပဲအချိန်ကုန်အောင်9နာရီချိန်ကုန်တာလဲသူများကိုဘလို့တွေးမလဲဆိုတော့စိတ်ပူလို့ပေါ့ဟုတ်တယ်နော်ဟာငါဒီတယောက်ကလေအဝတ်စားကိုဘလို့ဝစ်လာလဲမသိဘူးပြီးရင်လဲတင်မလားကိုကကိုဘွားမှာအလုပ်တစ်ခုကိုကိုတကယ်စိတ်ဝင်စားတဲ့အလုပ်တစ်ခုကိုရွေးချယ်ခြင်းဥပမာနော်ဆေးချောင်းတက်နေတယ်ကိုကဆေးချောင်းတက်နေတယ်ဒါပေမဲ့ဆေးချောင်းကနေထွက်ခြင်းနော်ဆေးချောင်းကနေထွက်ခြင်းနဲ့ဆေးချောင်းနေမထွက်ရဘူးဆေးချောင်းနေထွက်ပြီးတော့မှဇပွဲတို့အလုပ်လုပ်ပြီးတော့မှစားတော့ဆိုင်မဖွင့်ခြင်းနဲ့အဲ့ဒါအဲ့ရစာကိုတကယ်လိုချင်တဲ့အလုပ်တစ်ခုเนาะခဏပြောရဲကိုယ့်ရဲ့အန်ကိုကစားတော့ဆိုင်ဖွင့်ချင်တယ်ပြီးရင်စေတောင်းကအရင်ဆုံးထွက်ရမယ်ဒါကကိုဘဝကိုလိုချင်တဲ့အရာတို့ပေမဲ့လေလူအများစုရဲ့အချိန်ဖြုံးတဲ့နေရာတွေကဘာလဲဆိုတော့သူများကိုဘလို့တွေးမလဲသူများကိုဘလို့မျိုးစဉ်းစားမလဲဆိုတော့စိတ်ပူလုံးအားကြီးတဲ့အတွက်အဲ့ရှင်းနစ်ဆိုရယ်เนาะစေတောင်းတဲ့ဗနနစ်ကြာဗနနစ်ကြာမလဲ9နှစ်လား10နှစ်လားเนาะရှိမယ်เนาะအဲ့ဒါစေတောင်းသားရေဘူးတိမှာပေါ့เนาะဖြိုးကတော့တိကြမဟုတ်ဘူးအဲ့တော့9နှစ်10နှစ်ကိုသူများကိုဘလို့တွေးနေမလဲငါစေတောင်းထွက်လာရင်အမေကလည်းငါတားလိုက်မင်းကြောင့်လို့အရှက်ကွဲလိုက်မယ်โอเคတားလေမင်းကြောင့်လို့အရှက်ကွဲလိုက်မယ်တမီးလေမင်းကြောင့်လို့အရှက်ကွဲလိုက်မယ်ဆိုပြီးတော့တမီးသားစုလုံးကသူမားဘလို့တွေးမလဲဆိုတော့စိတ်ပူပြီးတော့မှဒီသားသမီးဒီလူတယောက်ရဲ့9နှစ်10နှစ်ဆိုတော့အချိန်ကိုဖြုံးပလိုက်တယ်ဟုတ်တယ်နော်ဒါတွေကအစ်တိုင်တတိမမအိမ်ဆက်မဲ့ပဲရှိသေးတယ်ဒီလိုမျိုးပဲကိုဘွားတွဲကိုဘွားကိုမကောင်းတဲ့အမျိုးသားချစ်သူရင်းစားနဲ့တွဲမိတယ်ဒါပေမဲ့သူများကိုကွဲလိုက်ပြန်ဟိုဘောနော် divorce လုပ်လိုက်သူများကိုဘလို့တွေးမလဲဆိုတော့စိတ်ပူပြီးတော့မှတသက်လုံးကိုယ့်ရဲ့ဘဝအချိန်တွေကိုဖြုံးပစ်တယ် okay အဲ့လိုမျိုးဖြုံးပစ်ပြီးတော့မှနေစဉ်ကိုမပျော်ရွှင်တဲ့ဘဝတစ်ခုနေထိုင်ရတယ်ဒါကြောင့်မလို့အချိန်ဖြုံးတဲ့ထဲမှာအရေးကြီးဆုံးနဲ့မတန်ဆုံးပဲမတန်ဆုံးအချိန်ဖြုံးခြင်းဟာအဲ့ဒီသူများကိုဘလို့တွေးနေမလဲဆိုတဲ့အရာကြီးကြောင့်မလို့ကိုဘွားကဘုံနော်မထုစစ်နိုင်မယ်နဲ့ကိုဘွားကထုစစ်ဖို့နေတဲ့တာအဝေးကြီးပဲအဲ့လိုမျိုးအချိန်တွေဖြုံးပြတာမတန်ဘူးဘာသာမတန်တာလဲ nobody really care no one really care ကိုဘယ်သူမှစိတ်ဝင်စားဘူးအမေပြောနေရဲ့သူတငယ်ချင်းမိသားစုကလည်းတကယ်တမ်းကျကိုစိတ်ဝင်စားဘူးဟုတ်တယ်မလားလက်ခံတယ်မလား okay အဲ့တော့ဘယ်သူမှစိတ်ဝင်စားမယ်နဲ့ကိုကသူစိတ်ဝင်စားမယ်ထင်ပြီးတော့မှအသက်ကုန်နေစိတ်ကြောင်းတွေတက်ပြအသက်ကုန်နေသိရမလားကိုချီတင်းလောက်တဲ့သူကြီးနဲ့ဆက်ပြီးတော့မင်းကအတွဲနေရဲ့ပြီးရင်အသက်ကုန်နေလှပောင်းအသက်ကုန်နေ9မိနစ်ပဲချိန်ပေးရမယ့်ဟာကို9နာရီလောက်ချိန်ဖြုံးနေအဲ့တော့ပြီးရင်လည်းကိုဘယ်သူမှလည်းမချိနေဘူးအဲ့တော့လုံးဝမတန်ပါဘူးရှင်ဒီချက်ကတော့၄ချက်မြောက်ကဘာလဲသူများကိုယ်တွေးတဲ့ဥစ္စာတွေနဲ့လူတွေကအချိန်ဖြုံးနေအဲ့တော့နောက်ထပ်၅ချက်မြောက်ကိုဆက်ပြီးတော့သွားခြင်းပါလေအဲ့တော့နောက်ထပ်၅ချက်မြောက်ကဘာလဲဆိုတော့နော်အကိုကိုပြန်ပြီးတော့မှလှဲ့မကြည့်မဲ့သူတွေနော်ကိုကိုပြန်ပြီးတော့မှနော်ပြန်မကြည့်မဲ့သူတွေကိုအသက်ကုန်နေရက်ရောတာဘာလဲကိုကိုပြန်ပြီးတော့မှ
ကယူမဆိုင်မဲ့သူ return on the favor ပြန်ပြီးလုံးမပေးမဲ့သူတွေကိုပြန်အသွားပြီးတော့မှအသက်ကုန်နေရရောတာအဲ့ဒါကလူအများစုတတိမထားမိပဲနဲ့เนาะဖြိုးကိုယ်တိုင်ရလည်းဖြစ်ဘူးပါလေအချိန်လေးဖြုံးတက်ပါလေလက်ခံပါသလားရှင်နောက်ထပ်၅ချက်မြောက်လူအများစုအချိန်ဖြုံးတာကဘာလဲဆိုတော့ကိုကိုပြန်မကြည့်မဲ့သူတွေကိုသွားပြီးတော့မှရက်ရောတာ you are giving service to the people who won't even give you back ကိုပြန်မကြည့်မဲ့သူတွေเนาะကိုပြန်ပြီးတော့မှမတနာမဲ့သူတွေသူကို30ပေးလို့ပြန်ပြီး30ပေးဖို့နေသတာကြက်တောင်မပေးမဲ့သူတွေကိုသွားပြီးတော့မှเนาะအသက်ကုန်နေရက်ရောနေတာကလည်းလူတွေကသတိမထားမိပဲနဲ့ကိုဘွားကိုကိုဖျက်ဆီးနေတဲ့အနေနဲ့အချိန်ဖြုံးနေတဲ့နေရာတနေရာဖြစ်ပါတယ် okay ဒါကြောင့်မလို့အဲ့နေရာမှာဆိုရင်ဘယ်လိုမျိုးလဲဆိုတော့ for example ပေါ့เนาะကျွန်တော်တို့တွေနော်ကိုယ့်ရဲ့ family member မိသားစုဝင်တွေထဲမှာရှိတယ်အ तू ကဟိုဘောနော်အတစ်ချိန်လုံးကိုယ့်အနိုင်ကျင့်နေတာဥပမာကိုမိဘတောင်ဖြစ်နိုင်ခြင်းရှိပါတယ်နော်ကိုမိဘပဲဖြစ်ရင်ဖြစ်မဲ့ကိုတငယ်ကိုယ့်ရဲ့ဟိုဦးလေးလည်းဖြစ်ရင်ဖြစ်မဲ့တို့ဘလောက်ပဲကိုကပေးဆက်ပေးဆက်တစ်ချိန်လုံးပဲကိုယ့်အနိုင်ကျင့်နေတဲ့သူတွေအဲ့လိုလူတွေစီမှာသွားပြီးတော့အချိန်ဖြုံးနေမယ်ဆိုရင်ကိုဘွားသာနော်လုံးပါပါသွားမယ်ပျုံလုံးလိုမျိုးပဲတို့အချိန်ပေးတို့ကိုစူးစမ်းပြီးတော့ပြင်ချင်းနဲ့အလကားပဲလုံးပါပါသွားနေမယ်ပျုံလုံးမဖြစ်စေနဲ့ okay ကိုတငယ်ချင်းတွေဖြစ်လိမ့်မယ်တချို့တငယ်ချင်းတွေကကိုဘလောက်ပဲတို့ကိုပေးဆက်ပေးဆက်ကိုဘွားထဲမှာလေသူရှိတာကလုံးဝကိုကျွန်တော်တို့ကလေအမိုက်လိုမျိုးပဲဟုတ်တယ်နော်အဘာလို့လဲအမိုက်ဆိုတော့ तू ကကိုဘွားကိုညစ်ပတ်စေတယ်ပြီးရင်အနံ့နဲ့ထွက်စေတယ်အဲ့လိုမျိုးလူတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ကကို့ကိုပြန်မပေးမဲ့သူကိုသွားပြီးအချိန်ပေးနေဥပမာချစ်သူကြီးစားပိုးလို့တောင်စိုးသေးရယ် okay လူတွေကလေချစ်သူကြီးစားဆိုရင်အတက်ကုံတွေချစ်ပြတာတိလားအတက်ကုံတွေချစ်တာချစ်သူကြီးစားဆိုရင်လေအာကို့ကိုနှိပ်စက်နေပါလေဆိုအဲ့လိုနှိပ်စက်ပြီးတော့မှအတော့အစိတ်တော့ဖြစ်တယ်အာကို့ဒုက္ခပေးနေတဲ့သူမှလူတွေကပိုချစ်တယ်အဲ့လိုမျိုးချစ်ပြီးတော့မှ10နှစ်လောက်အိမ်အောင်ပြုတ်ပြီးရောဒါမှမဟုတ်လည်းရီးစားထားပြီးတော့အချိန်တွေဖြုံးတယ်9နှစ်လောက်အချိန်တွေဖြုံးတယ်2နှစ်လောက်ကိုယ်ဘာမှပြန်ပေးမဲ့သူမဟုတ်တဲ့သူကိုသွားပြီးအချိန်ဖြုံးတယ်ဒီတစ်ခုကတော့လူတိုင်းကြုံမှုမယ်လို့ထင်ပါတယ် okay ဒါကြောင့်မလို့နောက်တစ်ခုက employee ပေါ့နော်ဖြိုးဆိုရင်စီးပွားရေးလုပ်နေပြီဖြိုးဆိုရင်စီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့ကိုသူကိုကနော်ကိုကရက်တီတယ်အဲ့လိုမျိုးရက်တီတဲ့အချိန်မှာဆိုရင်ကို့ပြန်မချိမဲ့အလုပ်သမားတွေပေါ့နော်ကို့ပြန်မချိမဲ့ team member တွေနော်ကိုကအလုပ်ခန့်မိတယ်အဲ့လိုမျိုးဆိုရင်သူ့ကိုပေးလိုက်တဲ့3လအချိန်တစ်နှစ်2နှစ်ကကို့ရဲ့နော်အချိန်နေနဲ့ငွေတွေကိုဖြုံးလိုက်တယ်တူတူပဲအဲ့တော့လူတွေကကို့ဘာမှပြန်ပြီးတော့မှ return မလာမဲ့သူကိုသွားပြီးတော့အချိန်ဖြုံးတာကိုဘယ်သူမှသတိမထားမိဘူးဒါက it's the bigguestways of our life တိလာအချိန်မှဆုံးအချိန်ဖြုံးတဲ့အထဲမှာပါပါတယ်အဲ့တော့အဲ့လိုမျိုးအချိန်ဖြုံးမှုတဲ့သူတွေပါပါသလားရှင်တငယ်ချင်းကိုအချိန်ဖြုံးပြီးလိုက်မယ်ချစ်သူကြီးစားကိုဖြုံးပြီးလိုက်မယ်မိသားစုဝင်တွေလည်းဖြုံးပြီးလိုက်မယ်ဖြိုးဆိုရင်လည်းဖြိုးရဲ့ team member တွေတချို့ရှိရပေါ့နော်ဒါပေမဲ့သူတို့အခုဘဝထဲမှာမရှိတော့ပါဘူး okay အဲ့တော့အဲ့လိုမျိုးဖြုံးမှုတဲ့သူတွေရှိလားမရှိတဲ့ဆိုရင်နောက်ထပ်ဆက်ပြီးတော့သွားချင်ပါတယ်ရှင်ဖြိုးနောက်ထပ်6ခုမြောက်ကိုဆက်သွားကြမှာ6ခုမြောက်ကဘာလဲဆိုတော့လူအများစုမသိဘဲနဲ့အချိန်ဖြုံးနေတာကသူများကိုပတ်ဆက်ရှာပေးပြီးတော့မှကိုယ့်ရဲ့ပတ်ဆက်နဲ့ပတ်သက်နိုင်တဲ့စိတ်ပူလွန်အားကြီးခြင်းမှာ okay တရားလူအများစုခံဟိုပုံမှန်ဆိုတွေးပြမှာမဟုတ်ပါဘူးရှင်အဲ့ဒါဘာလဲလူအများစုကသူများပတ်ဆက်ရှာပေးတယ်သူများပတ်ဆက်ဝယ်နော်ကိုကသူများဝယ်ပတ်ဆက်ရှာပေးနေပြီးတချိန်တည်းမှာပဲကိုယ့်ပတ်ဆက်ဆုံးရှုံးမှာကိုလည်းအရင်စိတ်ပူလွန်အားကြီးလူတွေကငွေနဲ့ပတ်သက်လာရင်လေ emotion နဲ့အရန်ဖြစ်တယ်ရှင်အဲ့လိုမျိုး emotion နဲ့ဖြစ်လွားကြည့်လို့လေဒီငွေနဲ့ပတ်သက်လာရင်ဘယ်တော့မှဆိုကျွန်တော်တို့တွေကထောင်ချောက်ထဲမှာမိနေတယ်ဟုတ်တယ်နော်ကျွန်တော်ထောင်ထဲမှာနေရတဲ့လိုမျိုးပဲကိုကငွေနဲ့ပတ်သက်လာရင်စိတ်ပူလေလေအဲသူဟိုပေါ့နော်ဘာမှအရေးစွန်းတဲ့ကိစ္စတကယ်ကိုလှုပ်တင်လှုပ်ထိုက်တာကိုမလုပ်မိလေလေပဲဒါကတော့အခုလက်ရှိအလုံးလုံးနေတဲ့သူတွေပို့ပြီးတော့နားလဲပါလိမ့်မယ် okay အဲ့ဒါဘာလဲဆိုတော့ကိုကကိုဟိုကိုအနေနဲ့စွန့်စားရတော့မယ့်အရာတခုရှိလိမ့်မယ်အဲ့လိုမျိုးစွန့်စားရတော့မယ့်အရာကိုလည်းကိုပတ်စံဆုံးရှုံးမှဖြစ်တဲ့အတွက်မလုံရဲဘူးအဲ့လိုမျိုးမလုံရဲပဲနဲ့เนาะဝန်တန်းတယောက်အနေနဲ့ပဲဒေါက်ရှောက်ကိုကထူးကျွန်းတိတိုင်အောင်ဒါထူးကျွန်းတဲ့သူကိုပြောတာเนาะမထူးကျွန်းတဲ့သူကိုပြောတာမဟုတ်တချို့လူကြားကလည်းကိုပေါ့ကိုစီးပွားရေးလုပ်လဲဘာမှဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ထူးကျွန်းပြီးတော့မှသူများကိုပဲဒေါက်ရှောက်ပတ်စံရှာပေးနေရပါဘောเนาะအဲ့လိုမျိုးနဲ့အချိန်တွေဖြုံးတဲ့သူတွေရှိပါတယ်ဒါမြန်မာပြည်မှာတော့ဒီပြဿနာနည်းလိမ့်မယ်နိုင်ငံခြားမှာပို့ဖြစ်တယ်နိုင်ငံခြားမှာကြားလဲဆိုအရန်ထူးကျွန်းဒီတိုင်အောင်သူတို့ corporate တွေ company တွေမှာပဲတောက်လျှောက်ကိုယ့်ရဲ့အသက်เนาะအချိန်တွေကိုကောင်းမွန်တဲ့အချိန်တွေပေါ့เนาะငယ်ရွယ်တဲ့အချိန်တွေကိုပြီးဆုံးသွားတာအဲ့လိုလူမျိုးတွေဖြစ်လိမ့်မယ်မြန်မာပြည်မှာတော့လူတိုင်းကစီးပွားရေးလုပ်ငန်းရှင်ဖြစ်ချင်တာဒါပေမဲ့စီးပွားရေးလုပ်ငန်းရှင်ကဖြစ်ချင်တိုင်းလဲလွယ်လွယ်ကူကူဖြစ်တာတော့မဟုတ်ဘူးပေါ့เนาะ
တတိထားမှာကကိုကတကယ်ထူးချွန်နေဆိုရင်ဒါမှမဟုတ်လေကိုကเนาะတခုခုစွန့်စားတော့မယ်ဆိုရင်ကိုပတ်စံနဲ့ပတ်သက်လာရင်စိတ်ပူပင်ပြီးတော့မှအချိန်ဖြုံးနေတာလေဒါမှမဟုတ်လေကိုရဲ့ကျွမ်းကျင်တဲ့ skill တခုကိုကိုပေါ့ကိုမလုပ်ရဲပဲနဲ့သူများကိုပဲပတ်စံရှာပေးနေတယ်ဆိုရင်ဒါအချိန်ဖြုံးတာနဲ့တူတူပါပဲ okay ဒါကြောင့်မလို့အဲ့အချိန်ဖြုံးတဲ့ဥစ္စာကိုလည်းအဲ့ထဲမှာမပါမီးဖို့အရေးကြီးပါတယ် okay နောက်ဆုံးခုနှစ်ခုမြောက်ကကိုရဲ့ရီမန်းချက်ကိုမတိပဲနဲ့ကိုနော်ရီမန်းချက်ကိုလည်းမတိဘူးရွယ်ချက်ကိုလည်းမတိပဲနဲ့ account ထဲပို့နေရဲအဲ့ဒါဘာလဲဆိုကိုတကယ်ကိုဘွားမှာဘာလို့ချင်တာလဲဆိုတော့ကိုမတိပဲနဲ့နော်မတိပဲနဲ့အဲ့ဒါတွေကိုသူအဲ့နောက်တွေကိုလိုက်တာဥမာကိုကတချို့လူကြပြောချင်တော့အရန်ချမ်းသာချင်တယ်ပြောတာတကယ်ကျတော့အဲ့ပတ်စံတွေရကြည့်မပျော်မဲ့သူတွေအများကြီးရှိရဲ့ရှင် okay တချို့လူကြလည်းအောင်မြင်ချင်တယ်နာမည်ကြီးချင်တယ်ဒါပေမဲ့အဲ့အောင်မြင်ချင်တဲ့နာမည်ကြီးချင်တယ်ဆိုပြီးအခုသူများ covid-19 ဖြစ်လို့ vlog တွေထလုပ်တယ်ပြီး online shopping တွေထပြီးတော့မှ live တွေလွှင့်တယ်ဒါပေမဲ့ကိုကအဲ့လိုမျိုးနာမည်ကြီးကြော်ကြားခြင်းကိုမကြိုက်တဲ့သူတွေရှိတယ်ဒါကြောင့်မလို့လူတွေကအချိန်ဖြုံးတာကသတိမထားမိတဲ့အရာကဘာလဲဆိုကိုလိုချင်မြဲမလိုချင်မြဲမသိပဲနဲ့ကိုယ့်ရဲ့ရည်မှန်းချက်ကိုမသိပဲနဲ့အဲ့ဒီအရာတွေကိုသွားပြီးတော့ယူနေတာအဲ့ဒါတွေကိုသွားပြီးတော့မှနောက်ကနေပြီးတော့မှနော် chase လုပ်နေတာတကယ်ရရှိတဲ့အချိန်ကျတော့လုံးဝနောင်တတွေရင်ဝဲပိုက်ပြီးတော့မှကိုယ်စိတ်ထဲမှာပေါ့နော်အဲ့ဒါကြီးကကိုတန်ဖိုးရှိမယ်ထင်ပြီးတော့မှသွားရှာတယ်ဒါပေမဲ့ကိုယ့်လက်ထက်ကိုရောက်လာတဲ့အချိန်ကျတော့လေကိုယ်အနေနဲ့တန်ဖိုးမထားနိုင်ဘူးဘာလို့လဲကိုမှမကြိုက်တာဟုတ်တယ်နော်ဒါတွေကလူတိုင်းလူတိုင်းတပွားလုံးတသက်လုံးမှာအများစုသတိမထားမိပဲနဲ့အချိန်ဖြုံးနေတဲ့အရာတွေဖြစ်ပါတယ်။ Okay ဥပမာပေါ့နော်ဒါအိမ်နောင်တဲ့တွေဆိုရင်လေကောင်လေးတချို့ကောင်လေးဆိုအဲ့ကောင်မလေးကိုသူများပေါ်ပူလာဖြစ်လို့တာတွားပြီးအဲ့ကောင်မလေးနောက်ကလိုက်တာဒါပေမဲ့တကယ်လဲသူ့ကိုမကြိုက်ဘူးအဲ့လိုလူတွေရှိတယ်ပြီးရင်ဒါအလုံးနဲ့ပတ်သက်လာပြီဆိုရင်လည်းဒီကုမ္ပဏီကိုအလုံးဝင်ချင်တယ်ကိုတကယ်အဲ့ကုမ္ပဏီမှာအလုံးဝင်ရင်ကိုတကယ်ကြိုက်မကြိုက်ဆိုတာကိုမသိဘူးပေါ့နော်ဒါပေမဲ့နော်အဲ့အလုပ်ကိုဝင်လိုက်တဲ့ချိန်ကျတော့ကိုနဲ့လည်းမကြိုက်ဘူးကိုနဲ့လည်းမချိုက်ဘူးဒါတို့တွေ့မှလည်းခဏပြောသလိုမျိုးအဲ့ထဲမှာကိုကနစ်မျောသွားပြီအလုံးမှာမဟုတ်လည်း3နှစ်ရှိသွားပြီပဲအလုံးမှာမဟုတ်လည်း5နှစ်ရှိသွားပြီပဲတချို့လူဆိုဘန်မှာလုံးလုံးတယ်နော်ဘန်ကလေလူတွေကဘန်ကိုနော်ဂုံရှိတယ်ဆိုပြီးတော့မှကျွန်တော်ကဘန်မှာသွားပြီအလုံးဝင်ကြတယ်အဲ့ဂုံဆိုတော့သူများရဲ့ထင်မြင်ယူဆချက်အရှိအချက်နဲ့စိတ်ချိတ်ဆက်ပြီးတော့မှသူများရဲ့ထင်မြင်ယူဆချက်တစ်ခုတည်းနဲ့သွားပြီးတော့မှဘန်မှာအလုံးလုံးတယ်တကယ်တမ်းဘန်မှာအလုံးဝင်တဲ့အချိန်ကျတော့လေကျွန်တော်တို့တွေကကိုလိုချင်တဲ့ရည်ရွယ်ချက်ရည်မှန်းချက်ဘဝရဲ့ end goal မတိဘဲနဲ့เนาะရှာလဲမရှာဖွေပဲနဲ့အဲ့ဒါကိုသွားပြီးတော့မှ account ထဲပို့လိုက်တယ်ပြီးရင်ကျွန်တော်ကအကောင့်ထဲပို့တဲ့ဥစ္စာက3လနှစ်ဘန်စီအမဖြစ်တည်တိုင်အောင်လို့ကျွန်တော်ကအဲ့ဒါကိုမကြိုက်ဘူးမကြိုက်ပေမဲ့လည်းဟာမဟုတ်လဲဆန့်ခေါ့လို့ခေါ်တယ်ပေါ့เนาะမဟုတ်လဲငါအဲ့မှာ၄နှစ်အချိန်ဖြူပါပြီးရှိပြီးသွားပြီပဲမဟုတ်လဲငါ9နှစ်တောင်မှဒီမှာလုတ်ပြီးသွားပြီပဲဘလောက်ပဲကိုလိုချင်တာတကူကိုသိပါစေထားလိုက်တော့ဆိုပြီးတော့မှเนาะဒုံရင်ပဲဆက်ပြီးတော့မှသွားတယ်အဲ့လိုနဲ့ကျွန်တော်ကဒီ position တစ်ခုမှာပေါ့เนาะကိုက10နှစ်ကြာသွားလေကြာလေးလေးရုံးမထွက်နိုင်လေဖြစ်ပြီးတော့မှကိုယ့်ရဲ့အချိန်တွေကเนาะတကယ်ကို waste ဘဝတစ်ခုလုံးအချိန်ကို waste ဖြစ်တာတော့မဟုတ်ဘူးဖြုံးတာလည်းမဟုတ်ဘူးဘဝတစ်ခုလုံးဖြုံးလိုက်တယ်လို့ဖြစ်သွားတယ် okay ဒါကြောင့်မလို့အရန်အရေးကြီးပါတယ်ကိုယ့်ရဲ့ဘဝကိုမဖြုံးမိဖို့အရန်ကိုအရေးကြီးပါတယ် okay အဲ့တော့နောက်တစ်ခုကိုဖြိုးလို့တွေဆက်သွားကြမယ်နောက်ထပ်အရန်အရေးကြီးတယ်เนาะ concept လေးတစ်ခုကိုပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တွေကเนาะအချိန်နဲ့ပတ်သက်လာပြီးဆိုရင်အရန်အရေးကြီးတဲ့အရာလေးတစ်ခုဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့ဘဝကိုကိုယ်အမြဲတမ်းပဲပြန်လဲသုံးသက်ပါเนาะပြန်လဲသုံးသက်ပါအချိန်နဲ့ပတ်သက်လာပြီဆိုရင်ကိုအရင်တုန်းကဘလိုမျိုးအမားတွေလုတ်ခက်လဲဆိုတာကိုပြန်လဲသုံးသက်ပါပြီးရင်စာဖတ်ခြင်းလေ့လာခြင်းအဖြစ်เนาะကိုရဲ့အချိန်ကိုသူများကိုအစားဖြုံးတိခိုင်းပါ okay ဘာလဲကိုရဲ့အချိန်ကိုသူများကိုအစားဖြုံးတိခိုင်းပါအဲ့ဒါဘာကိုပြောချင်တာလဲဆိုတော့ကိုဘဝမှာเนาะကိုဘဝမှာသူများစာဖတ်တယ်ဆိုတော့အခုဖြိုးတော့ဒီနောက်မှာရှိတဲ့စာအုပ်တွေเนาะစာတွေဖတ်တယ်ဆိုတော့ဘာလဲဆိုတော့ကိုဘဝကိုတန်ဖိုးထားလုံးတဲ့အတွက်သူများလုတ်ပြီးသားအမားကိုသွားပြီးဖတ်တာဖြစ်တဲ့အတွက်ကိုကအမားလုတ်ဆရာမလို့လူအများစုက learn from the mistake လို့ပြောတယ်ဟုတ်တယ်အဲ့ learn from the mistake ကတကယ်တမ်းကျရင်ဒုတိယ level ဉာဏ်ရည်ပေါ့နော်တကယ်ကို smart ဖြစ်တဲ့သူတွေကသူတို့က mistake မလုပ်ဘူးเนาะ mistake ကိုနည်းနိုင်တဲ့များနည်းအောင်လုပ်ပြီးတော့မှသူများရဲ့ mistake သူများရဲ့အမားနေပြီးတော့မှကိုဘွားကိုကသင်ငန်းလာယူတာစာအုပ်ဖတ်ခြင်းအဖြစ် okay ဒါကြောင့်မလို့သူများရဲ့အမားဘဝကိုအငားချပြီးတော့မှကိုဘွားအတွက်အချိန်တွေကိုကိုကနေပြီးတော့မှတင်ဆက်ထားပါ okay အဲ့တော့Bye bye machine good night ပါအားလုံးပဲအောင်မြင်ပျော်ရွှင်ပါစေမျက်နှာမြင်ချစ်ခင်ပြီးအတန်ကြိုင်တနာပါစေရေလိုအေးပြီးတော့မှပန်းလိုမွေးပါစေရှင်เนาะအမြဲတမ်းပဲဖြိုးနဲ့ပြန်ဆုံမယ်အဲ့တော့ bye bye machine
Hello, Aloma Minglavashi. Okay. Dininya live ma, Pyoshima, Pyotadrum, you webono, Luamiasu, Koko.